ထိုင်မယ်စေဥသူထံမှအဖြေပေးစာပြန်ရတော့သူအမြေဥရပြီကလေးကိုပွေရင်စာဖတ်ရင်မျက်မှန်သွားယူနေစင်မှာပင်ကလေးကစာတက်လာပြီးစာကိုစာလုံးပေါင်းဖတ်သည်ကလေးကိုတအံ့တအော်ကြည့်နေစင်မှာပင်ကလေးကပိုရင်ကျက်လာပြီးစာအရေးအသားဤမရင်ကျက်မှုကိုဝေဖန်သည်ရှက်တော်သားဖြင့်မြေးကိုကင်ပေါက်ပြတ်တော့မြေးကရေချိုးကန်းနဲ့ငိုယိုဝင်ပြေးသွားပြီးကဘာဦးအဆငါးအဖြစ်မှကုန်းနေရင်နေတတဝါတို့ပြောင်းကာစတက်ထရာပေါ့တကောင်အဖြစ်နေနေသည်သွားပြီဒီတိုင်းဆိုသူတို့မိဘတွေပြတ်မလာခင်လူပြန်ဖြစ်ပါအောင်မလားဟုစိတ်ပူမိသည်ရုပ်ရှင်ကားများထဲမှတရေပူခံရသူကိုရင်းနှီးသူများကဝိုင်းစကားပြောကြသလိုငါမြည်ရေမင်းအဲ့ဒီမှာရှိတာပူပူတည်တယ်ကိုစိတ်ကိုပြန်စုစည်းပါအောင်ကွာဟုပြောကြည့်သည်မထူသူဖတ်ခဲ့သည့်စာကိုပြန်ဖတ်ပြလျင်ပြန်ရင်းကျက်လာနိုင်သည်ဟုတွေးမိတော့စာဖတ်ရန်မျက်မှန်ကရှာရပြန်သည်မျက်မှန်ကိုလက်လန်းစင်မှာဖုန်းကထမြည်သည်ဖုန်းဆက်သူကချစ်ဦးသူကျိုးဖုန်းများပေါ်ပြီးမှအိမ်တွင်တက်ဆင်လိုက်ပြီးပြီးချင်းလှမ်းခေါ်လိုက်ကြောင်းပြောသည်ရှင်ဘာလုပ်နေလဲအမေကိုမီးထိန်နေသည်ဟုရောင်ပြီးအမှန်အတိုင်းဖြေပြီးတော့သူမကဟာတပြောသည်ထင်ပြီးတခစ်ခစ်ရည်သည်သူမရည်တော့သူလည်းစိတ်ကြည်လာပြီးပေါက်တက်ကြရာဟာတများပြောကြည့်သည်ထိုခါကျမှတကယ်မရည်ရတော့ကြောင့်အမျိုးသမီးကစိတ်ရှုပ်ဟန်ဖြင့်ပြောသည်သူလည်းစိတ်အိုက်ဘာဆက်ပြောရမှန်းမသိဖြစ်နေစဉ်တွင်တကားခောက်တန်ကြားရသည်တကားဖွင့်ရကောင်းသူဖုန်းဆက်ပြောရကောင်းလို့ဖြစ်နေစဉ်တကားခောက်တန်ကစိတ်မရှိဟန်ပေါက်လာသည်ဖုန်းကိုချပြီးတကားစီသွားဖို့အလုပ်ရေချိုးခန်းထဲမှသူ့ထက်ပင်အသက်ကြီးသည့်အဖိုးကြီးတယောက်တုံချီတုံချီဖြင့်ထွက်လာပြီးသူ့ထက်အရင်တကားကိုသွားဖွင့်သည်တကားအဝရင်လူမတွေ့ဂဲလုံးဖြင့်ဖိထားသည့်စာတစ်စောင်သာတွေ့သည်အဖိုးကြီးကတုံချီတုံချီဖြင့်စာကိုယူလာပြီးသူ့ကိုပေးသည်ဒီတခါတော့မျက်မှန်ရှိနေပြီဖြစ်သည့်သူကစာကိုဥအောင်ဖတ်ကြည့်သည်သူမှတ်မိနေသောလက်ရည်များကရှင့်ကိုကျွန်မစောင့်ခဲ့ပါသေးတယ်ဒါပေမဲ့ဒီထက်တော့ပိုမတတ်နိုင်တော့ဘူးဟုရေးထားသည်သွားပြီသူအသေးကွဲရပြန်ပြီဒီအရွယ်မှာအသေးပြန်ကွဲရတော့မရှူနိုင်မဆဲနိုင်ငိုသည်တသက်တာလုံးချိန်သာမကိုက်သဖြင့်လွဲချော်ခဲ့သည့်များအားလုံးကိုပြန်တွေးရင်သူ့ကိုယ်သူမေ့လျော့သည့်အချိန်တစ်စိမ့်စိမ့်ငိုသည်ဘလောက်ကြာအောင်ငိုကြွေးနေမိသည်ပင်မသိအဖိုးရေအဖိုးအဲ့ဒီမှာရှိတာသားသိတယ်ကိုယ်စိတ်ကိုပြန်စုစည်းပါအောင်နော်ဟူသည့်အတန်နှင့်အတူလက်တစ်ဖက်သူ့ပခုံးပေါ်ရောက်လာမှတတိပြန်ဝင်လာခဲ့တော့သည်နေသည့်12/6/2023ဖတ်ရှုတင်ဆက်သူစိတ်မမြစင်လူကြီးမင်းအချိန်ပေးနာစင်မှုအတွက် SS Reader မှလိုက်လဲစွာကျေးဇူးတင်ရှိပါတယ်ရှင်